많으면이칸에휴바이시냐미니면미니무칸휴바이시미니면초기드는휴바이시쪼바이땡일진는쪼바롱하라서에이마로모호드미로아파야마로바로소인어모롱이보롱부래로라이웨이쿠래보나이빠드래로바땡일진는송미로로소어자래하루묘모롱이보래래롱네모드래웨이자래보나모롱이보래시모롱이보롱에소나다디모롱이보래로저아따로튼냐튼냐테메비어온디테비어롱네မမေရေလာလောင်းနေတာမမေစိတ်တော့မစိုးတက်ပါဘူးရှင်။တမင်းတကြီးအညီကိုကြိုက်ရပေါ့နော်။ရာတီဦးလူကလည်းပူရတော့ရေရန်ဟိုကူးကျင်တာလို့တမင်းစော့ကျင်တာလို့ရှိပါရှင်။ तू ကအေး तू ကလည်းပြန်ပတ်ကိုကလည်းပြန်ပတ်အဲ့လိုမျိုးပျော်ပျော်ပပပေါ့နော်အဲ့ဒီပတ်။အဲ့တော့ဆိုလို့ရှင်ဒါတို့အေးဘောလုံးလေးကိုရေးခဲ့ပြီးတော့လုံးပြီးတော့ပစ်တာ။အဲ့မှာ तू तू ကြောကုန်ပြစ်လိုက်တာ။အဲ့ तू ကြောကုန်ပြင်းနေအဲ့တော့မျက်နှာထိပြီးတော့အဲ့လိုစိတ်ဆိုးသွားတော့အလုံးမဲ့အဲ့လိုဥသားလို့နော်။ဒါကြောင့်လည်းအိမ်မှာအဲ့တန်ရှင်းရေလုပ်ပေးရဲ့အဲ့ဖျားစင်နေပါရဲ့ဆိုရင်အဲ့ကိုပြီးတော့တန်ရှင်းလုပ်ပေးရဲ့မုတ်ဒီခူလုံးပို့ပေါ့။ရင်းစစ်ကတပြန်ဆိုရင်လည်းအဲ့လိုလမ်းထဲမှာယူလိုက်ပုံမနဲ့ပူပြီးကစားရတယ်ဆိုရင်တို့ကလောင်းတာပေါ့ဘလူးရင်းစလောင်းတဲ့သူအနိုင်တို့အဲ့လိုလောင်းကြည့်ရဲဆော့ရဲပြောစရာတော်ကောင်း။တို့ဒီနေ့ကဝတ်ဆောင်ကဝတ်ထားတဲ့ဝတ်ဆောင်မျိုးရဒီဇိုင်နာမဆူဆူခိုင်တဲ့တပည့်သားများကိုသူဒီဟာဖိုက်တယ်ဝတ်ဆောင်ကဟိုတမီးရအော်ဖစ်တင်အောင်မစားပြုတ်ဒါပေမဲ့လုံးဝအန်ကိုက်ကိုဖြစ်တယ်။အဲ့လိုမျိုးတော့မကျင်ဘူးရှင်ဒီတိုင်းပဲဟိုကဒါပေမဲ့ရိုးရိုးအင်းကြီးပဲဝတ်ပြီးတော့ဆော့ရလို့ဘာလို့ပဲရှိပါရဲ့ရှင်။ကျန်းချွေးလာဒီကျန်းချွေးလဲဆင်းသွားလို့မျိုးဟိုကောင်းမိအရှိတို့တရှိအပွားတို့နဲ့လဲဖြစ်တဲ့မြန်မာဝတ်ဆောင်လေးပဲရှင်။မိတ်ကဆရာပြင်ပေးထားပါပဲရှင်။ဟုတ်ဟုတ်။ဒီမျိုးကိုဒီမျိုးမိတ်ကခမရစားပြီးဒီမျိုးကိုကြည့်ရှုနေတဲ့ဦးတော် IPT မမရဲ့အကုန်လုံးကိုလည်းတောင်းပေးပါရဲ့လောက်ကန်စီးပွားရဲ့ဆင်ပြေပါစေ။ဒီမျိုးကဒီမိတ်ကခမရနဲ့စားပြီးတော့ဟိုစိတ်စိတ်ချမ်းသာကိုယ်ချမ်းသာကိုပြုတော်နိုင်ပါစေရှင်။အော်နေတမအားလုံးပြောရှင်ကြပါရှင်ရှင်အော်ဒီနေ့တက်မှာပေါ့နော်ကျွန်တော်အဆင်ပြေပြီးတော့လက်သမားအလုပ်တွေလည်းအဆင်ပြေပြီးတော့အိမ်မှာရှင်ချုံးမိပါသေးတယ်